Hello, hello မင်္ဂလာပါခင်ဗျ။ I'm giving up ပြန်လဲကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့ပြောလေးမှာဆိုရင်တော့ကျွန်တော် Photoshop လေ့လာနေတဲ့သူတွေအတွက်ပေါ့နော်ကျွန်တော်ဘုဒ္ဓလေးတစ်ခုအမြောက်ပြီးသွားခြင်းနဲ့အဲ့ဒါဘာလဲဆိုရင်ကျွန်တော်ဒီ Photoshop နောက်ဆုံးနောက်ထပ်တဲ့ version တွေမှာပေါ့နော် CC version တွေမှာပါတယ် Sky replacement အကြောင်းလေးကိုမိတ်ဆွေတို့အတွက်ကျွန်တော်မြောက်ပေးသွားခြင်းပါတယ်။ဒီ version လေးကဘယ်ဒီမှာအသုံးဝင်လဲဆိုရင်မိတ်ဆွေတို့ကိုယ့်ရဲ့ပုံမှာရှိတဲ့နောက်ခံbackground တွေပေါ့နော် background ဆိုတဲ့နေရာမှာနောက်ခံကိုကဒီ background ဒီကောင်းငင်ကိုစုကင်းထားပြီးရိုက်တဲ့ခါမှာဆိုရင်ကိုကကောင်းငင်တွေတခြားပုံတွေတိမ်ပုံတွေအရင်ကဆိုရင်တိမ်နဲ့ပတ်သက်တဲ့ပုံတွေပေါ့နော် background လှတဲ့ပုံတွေကိုပြကနေစာပြီးတော့ကျွန်တော် replace လုပ်ရတယ်ပေါ့နော်အခုဆိုရင်အဲ့လိုလုပ်ဆရာမလိုပဲနဲ့ Photoshop ကနေပြီးတော့ iFile တစ်ခုကိုထည့်ပေးထားတယ်ပေါ့နော် Okay အဲ့ဒါလေးကိုကျွန်တော်ဒီနေ့ miss တို့ကိုမြောက်ပေးသွားကြပါတယ် Okay ပထမဆုံးအနေနဲ့ကျွန်တော်ဒီ select ထဲမှာရှိတဲ့ကျွန်တော် sky ဆိုရလေးကိုကျွန်တော်အရင်ပြသွားခြင်းတယ်ပေါ့ဒီ sky ဆိုတာဘာလို့တာလဲဆိုရင်ကျွန်တော်ဒီကိုပုံတစ်ပုံမှာရှိတဲ့သူကောင်းငင်နဲ့ကောင်းငင်ရှိမဲ့နေရာအားလုံးကိုသူကရွေးချယ်သွားတာပေါ့ဒါဆိုရင်ဒီပုံမှာဆိုရင်ကျွန်တော် breast နဲ့ပြပေးမယ်ပေါ့နော်ဒီကနေဒီထီအားကျွန်တော်ဒီ sky ပေါ့နော်ကောင်းငင်လို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အဲ့ဒီကိုကျွန်တော်တို့က quizless ဖြစ်ဖြစ်ဒီ one color ဆို quizless ဖြစ်ဖြစ်ဒီလိုမျိုးရွေးချယ်နေရမှာပေါ့အခုဆိုရင်ကျွန်တော်အဲ့လိုရွေးချယ်ကြမလို့ပေါ့နော်သူကကောင်းငင်တီးတက်ရွေးချယ်တဲ့သူက function လေးထည့်ပေးထားတယ်အဲ့ဒါဘာလဲဆိုရင် select ထဲမှာရှိတယ်ကျွန်တော်အခုပြတာCC 2020နေပေါ့နော်ကျွန်တော်21လောက်မှလည်းပါမယ်လို့ထင်တယ်ပေါ့နော်ကျွန်တော် iPad နေတော့ကျွန်တော်မသုံးဘူးပေါ့နော်โอเคအဲ့တော့ဒီမှာ sky ဆိုတာမှားလို့ပေါ့နော်ဒီမှာ select ထဲကနေပြီးတော့ sky ဆိုတာနှိပ်လိုက်တာနဲ့ဒီမှာဒီကောင်းငင်ရှိတဲ့နေရာအားလုံးသူက auto ရွေးချယ်ပြီးသွားပြီပေါ့နော်အဲ့ရနေပါမိတ်ဆွေ control U ကနေပြီးတော့မိတ်ဆွေတို့ဒီမှာ color တွေလည်းပြောင်းလို့ရတယ်လို့မိတ်ဆွေတို့layer mask ကိုသုံးပြီးတော့ဒီမှာ background ကိုလည်း auto ဖြတ်လိုက်လို့ရတယ်ပေါ့နော်ဒီမှာ control I နဲ့ဒီမှာ background ကို auto ဖြတ်လို့ရတယ်နောက်ခံမှာဆိုလဲမိတ်ဆွေတို့ကိုကြိုက်တဲ့အရောင်ထားလို့ရပြီပေါ့နော် okay ဒါကတော့ဒီ select ထဲမှာရှိတဲ့ sky ကို auto select လုပ်တဲ့ဟာပေါ့နော် okay ဒီမှာဆိုလဲဒီပုံမှာဆိုလဲအဲ့တိုင်းပဲပေါ့နော် select ထဲကနေပြီးတော့sky ကိုနှိပ်တဲ့ခါမှာဆိုရင် sky ရှိတဲ့နေရာကိုပဲသူက auto ရွေးချယ်သွားမှာပေါ့အဲ့မှာ control U ကနေပြီးတော့မိတ်ဆွေတို့sky ကိုအပြောင်းလေးပြောင်းနေတယ်ဆိုလဲပြောင်းလို့ရမယ်ပေါ့နော် okay ဝေဒါကတော့ဒီမှာကိုယ့် sky ကို selection လုပ်တာပေါ့နောက်တစ်ခုကကြာမိတ်ဆွေတို့အဲ့ကို selection လောက်ဆရာမလိုပဲနဲ့ auto sky ရှိတဲ့နေရာလို့အရောင်တွေကို auto ပြောင်းလိုက်တာပေါ့နော် okay အဲ့ဒါလေးကိုကျွန်တော်ပြောပြပေးမယ် okay အဲ့တော့ကျွန်တော် layer mask ကိုဖြတ်လိုက်မယ်ပေါ့နော်layer mask ကို delete layer mask ကနေပေါ့အပေါ် layer ကိုလည်းကျွန်တော်ဖြတ်လိုက်မယ်ပေါ့နော်ဒါကိုကျွန်တော်အလုံးဝဒီ background ပုံစံမျိုးဖြစ်ချင်တယ်ဆိုရင် Alt F ကနေပြီးတော့လည်းတွားလို့ရတယ်ပေါ့နော် okay အဲ့တော့ဒီ background ကိုကျွန်တော်အခြား Photoshop မှာထည့်ပေးထားတဲ့အခြား background တွေနဲ့ပြောင်းချင်တယ်ပေါ့နော်အဲ့လိုပြောင်းချင်တယ်ဆိုရင်အလွယ်လေးရယ်ပေါ့နော်ကျွန်တော်ဘယ်လိုသွားမလဲဆိုရင် edit ထဲမှာရှိတဲ့ဘယ်လိုသွားမလဲဆိုရင်ကျွန်တော်ဒီမှာ sky replacement ဆိုတာလေးရှိရယ်ပေါ့နော်အဲ့ရနေပြီးတော့အဲ့ဒါလေးနှိပ်လိုက်တာနဲ့မိတ်ဆွေတို့ဒီမှာပါတဲ့ sky တွေကိုသူ auto ပြောင်းလို့ရရယ်ပေါ့နော်ဒီမှာသူပေးထားတဲ့ sky တွေအများကြီးရှိရယ်ပေါ့နော်ဒီမှာ blue sky လည်းရှိတယ်သူပေးထားအများကြီးဒီမှာတက်တက်ပုံစံ sky တွေလည်းအများကြီးရှိရယ်ပေါ့နော် okay တော်မိုက်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ကိုကဲကနေပြီးတော့သွားပြီးတော့စားစရာမလိုတော့ဘူးပေါ့နော်ကိုပုံနဲ့ကန့်ညီမဲ့ဒီမှာအလင်းကန့်ညီမဲ့ဟာမျိုးကိုမိတ်ဆွေတို့အလွယ်တကူရွေးချယ်ပြီးတော့ထားလို့ရတယ်ပေါ့ဒါလေးဆိုကျွန်တော်ကြိုက်တယ်ပေါ့နော်ဒီအရောင်လေးဆိုရင်အဲ့မှာရေးပြီးတော့လုံးဝဒါကိုလည်းcolor တွေကို adjustment လုပ်လို့ရသေးရပေါ့နော် color တွေကို adjustment လုပ်လို့ရသေးတယ်ဒီမှာ brightness တွေကစအသေးချပြုလုပ်လို့ရသေးရပေါ့နော်ဒီမှာအပေါ်က 6H ဆိုတာကြာကျွန်တော်ဒီမှာဒီဆွမ်းနာဖျားပုံမှာဖြတ်ထားတဲ့သူတို့ selection နှစ်ခုကြားပေါ့နော်အဲ့နှစ်ခုကြားကိုသူညှိပေးရပါနော် okay ဒီမှာ temperature ချာတွေကစကြောဒီမှာအရောင်တွေကိုအလုပ်လို့ရတယ်စကေးတွေလည်းကိုပြောင်းလို့ရသေးရပေါ့နော်သူရဲ့အနေထားတွေပြောင်းလို့ရတယ်ပြီးတော့ flip device လုပ်လို့ရသေးရပေါ့နော် okay အောက်ကစားကြကျွန်တော်ဒီငကိုရှိတဲ့ကူဖျားပုံ adjustment လုပ်ချင်တယ်ဆိုရင်ဒီမှာ foreground adjustment ဆိုပြီးတော့မိတ်ဆွေလုပ်လို့ရသေးရပေါ့နော်ဒီအနောက်ခံ background နဲ့ညီအောင်ဆိုတော့မိတ်ဆွေလုပ်လို့ရတယ် okay အဲ့ဒါကိုစိတ်ကြဖြစ်ပြီးသွားပြီဆိုရင်တော့မိတ်ဆွေ layer အသစ်နဲ့လည်းခေါ်လို့ရတယ် duplicate လုပ်လို့ရတယ်ပေါ့နော်ကျွန်တော် new layer နဲ့ခေါ်လိုက်မယ်ပေါ့နော် okay အဲ့ဆိုရင်ဒီမှာ layer အသစ်အနေနဲ့ဒီမှာ sky replacement ပြီးတော့အဲ့ဒါတွေကိုအကုန်လုံးပြန်ပြီးတော့ adjustment လုပ်လို့ရသေးရပေါ့နော်ဒါလုံးဝ share ကြီးပေါ့နော် okay ကျွန်တော်နည်းနည်းလောက် share လိုက်မယ်ပေါ့နော်ဒီမှာ layer စဒီမှာ layer mask တရားစအကုန်လုံးဒီမှာအကုန်ပြန်ပြင်လို့ရသေးရပေါ့နော်ဒီဟာထောက်ပြီးတော့ကိုစိတ်ကြိုက်ပြင်လို့ရသေးရပေါ့နော် okay အဲ့တော့ကျွန်တော်ဒီနေ့ပြပြခြင်းတဲ့အကြောင်းအရာလေးရောဒါလေးပေါ့နော်မိတ်ဆွေတို့ CC version တွေကိုသုံးမယ်ဆိုရင်တော့ပို့ပြီးတော့effect တွေကပို့ပြီးတော့မြင်တယ်နောက်တစ်ခုဆိုရင်ဒီမှာ filter ထဲမှာရှိတဲ့ neutral filter ဆိုတာလေးရှိသေးရပေါ့နော်ဒါကတော့ဒီမှာသုံးလို့မရဘူးပေါ့နော်
filter ထဲမှာ neutral filter ဆိုပြီးတော့သုံးလို့ရပါတယ်ဒါကိုသုံးမယ်ဆိုတော့မိတ်ဆွေ Adobe account နဲ့ login ဝင်ရတာပေါ့နော် Okay အဲ့တော့ဒီနေ့ပြောပြခြင်းကတော့ sky selection လုပ်တဲ့ဟာနဲ့ sky replacement အကြောင်းကိုမိတ်ဆွေတို့ပြောပြပြချင်တာပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်ဒီနေ့ video လေးကိုကျွန်တော်ဒီလောက်ပဲရလိုက်ပါမယ်မိတ်ဆွေတို့ကြိုးစင်တော့ကြိုးစီရဆိုရင်တော့ဒီ video လေးကို like share လုပ်ပေးဖို့ကျွန်တော်ဘက်ကတောင်းဆိုပါတယ်အားလုံးကျေးဇူးထူးထူးပါတယ်ခင်ဗျ